네, 딱, 딱. 아! 네, 딱, 딱. 오케이 나 뒤로 왜 미야 마나 뒤로 왜 미야 마나 사나 미 미야 미야 오나 사나 나 자 어 자 어 야사 마루이 체인이 내 나올 야마 체인이 서잖아 다마 마카부 너 빠싼 파이오 마 ပါနဲ့ဖမ်းရမယ်ဆိုရင်ဒီမှာကြည့်ကျွန်တော်ပြမယ်လက်ညှိုးဒီလိုလှုပ်ထားမယ်ကျွန်တော်ဒီဘောကနေတက်ကနေ30ရီမယ်ချလိုက်တဲ့အချိန်မှာမတို့ညှက်မိပါရင်9000ညှက်မိရင်9000ယူနှစ်ခါပြည့်ပြီစောင်းမလားကဲလာအပြော်ဘောပည့်ရလေးမှာဟုတ်တယ်မလားကဲโอเคဒီရရှေတိုက်โอเคเนี่ยเนี่ยละเนี่ยดิโลညက်มาရပါเนาะดิโลนี่ไม่เอาเนาะดิโลนี่ไม่เอาเนาะโอเคเตเนี่ย3 4 5 6 go go โอเคตะคาล้วยบ่พี่ตะคาบล็อกไปเตเนี่ย3 4 5 6 go ชิชิไม่เอาหรอกโอเคไปดูลงมั้ยโอเคงั้นจะทําอย่างเจ๊ดูว่าโอเคนะซ่าเนาะเนาะเดี๋ยวนี้ตะกั่น30ใจได้เฉยเป็ดมาเนาะ30ด้วยมาใจได้เฉยเป็ดมา1 2 3 4 4 5 6 6လက်ထပ်ထိုက်ရမှာကဲโอเคโอเคကျွန်တော်โอเคကျွန်တော်ရားစီစဉ်လဲနမတ်ပြောမယ်6မှာကျွန်တော်ပြစ်မယ်တိုင်မယ်6မှာเนาะ6မှာပြစ်မယ်မရောဘူးโอเคเนาะ1 2 3 4 5 6 6အမလောကြီးဘူး1 2 3 4 5 5โอเคဒီတစ်ခါရားလေကျွန်တော်တောင်းมาပြင်မိမယ်။နည်းနည်းအပေါ်လည်းမြင်မိမယ်။ chance ပိုကောင်းအောင်เนาะโอเคเนาะ1 5ဘယ်လိုဘယ်လို3 3มาပြင်မယ်เนาะโอเค1 2 3 3အာကဲဒီတစ်ခါအမတို့တပြားမမရတော့ကျွန်တော် second chance ပေးမယ်။အဲ့ဒါကြတော့တတော်တတော်တတော်ပြတ်တော့ဘူးတတော်ပေးမယ်။ဘာလို့ရမလဲဆိုလို့ရှိရင်နှစ်ဖူးနဲ့ဖမ်းဒီလို2ယောက်ဒီလိုညှက်ပြီးတော့ဖမ်းတခါမိရနဲ့တတောင်းอยู่တောင်းမိမှာနော်အရင်ကတည်းကတာတယ်ဟမ် Okay okay ဘယ်လို time လဲတတောင်းရမှာတော့မိရနဲ့တတောင်းရတယ်ဒီနှစ်ဖူးနဲ့မှမဟုတ်ဘူးအမတို့မျက်နှာတပြင်လုံးနဲ့ရတယ်ဘယ်လိုမိဒီလိုမိလဲရတယ်ဒီလိုမိလဲရတယ်ညှက်နေရောရပြီအဲ့ဒီကနေရောနာကျော်ကိုချေနေတာကဲဇေယဆာမယ်ဘယ်လိုလဲဘယ်လိုလဲရမှာပဲအတက်ရမှာဒီဘက်ဒီတိုင်းဒီဘက်โอเคကဲအရန်ဝေးကောင်းကွဲမယ်နော်ရှင်းโอเคโอเค1 2 3 4 4ပြေးပြေးချာချာပါလို့ကဲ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 ဒီတစ်ခါ9ချိန်မြောက်မှာချပေးမယ်အမြင့်ရတယ်ချပေးမယ်ဒီတစ်ခါတော့ရအောင်လုပ်လိုက်တော့ကျွန်တော်ပေးချင်တယ်ကျွန်တော်ဘာကြက်မခွင့်ကျွန်တော်လည်းအိမ်ပြန်လို့မရကဲဆက်ကြရမြ9မှာ9မှာ9မှာချမယ်နော်9တိုင်ပင်9ဆိုနဲ့ချမယ်နော်ဒီနေ့ကိုင်းလည်းကတ်ထားလို့ရတယ်။ဒီနေ့ကတ်ထားလိုက်ပါလားမရဘူးတရား။ Okay. Okay. အဲ့ကဒီဒီဘက်တိုက်တယ်။ Okay ခဏလေးကျွန်တော်ဒီငိမ်းမှာဟောဖြစ်မှာ။စောင့်ကြည့်တာ။စောင့်ကြည့်တာလည်းကောင်းတယ်။ငားမှာချ။ငွေတော့လေ။ငားမှာချ။စောင့်ကြည့်တာ။ဘယ်လိုနည်းနဲ့ပို့လို့လဲ။1 2 3 4 5 5
tao không à? Ông nghe đây gì? Có được ai quay không? Kể gì cả tao không quay phim mày. Tự kia tự kia. Tú là gì? Mà mày nhớ rằng ngã bài phim mày. Mi gì tao không quay à? Cậu này tại. Ai cậu này quay không mày? Tao không quay. Tao ngã bài phim mày nó. Chỉ biết trên tay bộ. Mà tôi giờ trên tay đâu mà tao chẳng. Đây đây mà bọn. Okay. Đi tay đà, đi tay đà bùi áo bùi mía này. Tôi biết mía rồi. Được rồi, mà này, mà phía này ba. Chị lô lô. Chị lô lô. Mà bây giờ chỗ gì cả? Mà là gì? Nàng là gì? Ok, tao nguê à mà nó, nhìn được cả. Ngá mà chả mà nó. Ok, tê, nê, tô, lê, ra, ra. À, hôm nay đi qua. Cái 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 piano về, piano về, piano về. Này, ly nhiều sao này? Ok, nhiều vậy. Tê, nê, tô, ly, ngã, ngã. Đi vậy là. Đi vậy là. Ok. Đây nó. Ok. Đi khai đó. Đi khai đó. Tự kia vậy, tự tao vậy. OK, con gọi là gì đấy xem mà. Anh nhìn cái số, giờ cái số này ra vậy vậy. Khai lên là tao không biết mày đi xe lên cả. Bự xong này, bự xong này. Số mấy đứa nhỏ xong rồi lấy đó. OK. OK, đi về lấy đứa xe là. Mà anh nghe lấy quà mà phi lụa camera vậy à? Mấy quà mất chỗ này. Là hôm trước bao xong mà còn hấp gì đây? Chưa biết chạy. Okay. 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 Okay.